သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာပါ sps.com.au/burmizma promo 2k ရတဲ့သတင်းစာမားတွေကိုရှားဖွေပါ SPS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီဒီတစ်ပတ်အတွက် Australia Explain အစီအစဉ်မှာဌာနေတိုင်းသားတွေရဲ့ရိုးရာစေဝါတွေအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ Aboriginal နဲ့ Torres Strait Islander ဌာနေတိုင်းသားတွေဟာ Australia နိုင်ငံမှာနှစ်ပေါင်းတောင်းနဲ့ချီကြာနေထိုင်လာကြပေမဲ့သူတို့နေထိုင်မှုနည်းလမ်းကရေရှည်တိတက်တဲ့နည်းလမ်းတွေနဲ့နေထိုင်ပြီးသူတို့ရဲ့နေမျိုးကိုကာကွယ်လာကြတာဖြစ်ပါတယ်။သူတို့ရဲ့စေဝါဆိုင်ရာအသိပညာတွေကိုလည်းထိမ့်သိမ်းလာခဲ့ကြတာဖြစ်ပြီးသူတို့ရဲ့နီလန်းဟာလက်ဆုပ်လက်ကင်ပြနိုင်ပြီးလက်တွေ့ဆန်တယ်လို့တစ်ဖက်မှာလည်းစိတ်ပိုင်းဆိုင်ရာလည်းဆန်တတ်ပါတယ်။ဌာနေတိုင်းသားတွေရဲ့အယူအဆအရကျန်းမာရေးဆိုတာယောဂါတွေအဖျားတွေတာမကကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလူမှုရေးဆိုင်ရာအပြင်ဝိညာဉ်ရေးရာအားလုံးဘက်ဆုံကောင်းမွန်ခြင်းနဲ့ဆက်နွယ်လေးရှိပါတယ်။အဲ့တော့သူတို့ရဲ့စေဝါဟာကိုယ်ခန္ဓာတစ်ခုတည်းကျန်းမာဖို့အတွက်ကိုသာကုသပေးတာမဟုတ်ဘဲတခြားစိတ်ပိုင်းဆိုင်ရာဝိညာဉ်ရေးရာတွေဘက်ဆုံကောင်းမွန်အောင်ချိန်ခွင်ရှာညီမျှနိုင်ဖို့အတွက်ပါပါဝင်လှုံ့ဆော်ပေးလေရှိပါတယ်။ဒေါက်တာအလာနာဂေါလ်ဟာထရူဝီလဝေအရှိမြောက်ကမ်းရိုးတန်းဒေသမှာရှိတဲ့လူထရူဝီတာဒေသကအမျိုးသမီးတစ်ဦးဖြစ်ပြီးသူမဟာ Southern Cross တက္ကသိုလ်မှာNaturopathy medicine လို့ခေါ်တဲ့သဘဝဆေးဝါးနဲ့ခေပေါ်သိပ္ပံဆေးဝါးနှမျိုးလုံးကိုအသုံးပြုပြီးရေရှည်ကျန်းမာအနာကင်းဖို့အတွက်ရည်ရွယ်တဲ့ဆေးကုသမှုပညာကိုဒေါက်တာဘွဲ့အတွက်လေ့လာနေသူဖြစ်ပါတယ်။ရိုးရာဆေးဝါးတွေကသူမဘဝရဲ့တစိတ်တစ်ပိုင်းဖြစ်တယ်လို့သူကပြောပါတယ်။ Traditional medicine for me is something that I have been quite passionate about since I was young.Back home, we would always use different natural medicines and things like that. And my dad would always go outing and, you know, all the different practices. So, you know, different ceremonies and spirituality was all just a big part of my life. ရိုးရာတိုင်းစီတွေကိုကျမငငယ်ကလေးကအတော့ကိုစိတ်ဝင်စားပါတယ်။မွေးရဇာတိမြေမှာဆိုရင်ကျမတို့အများအားသဘာဝဆေးဝါးတွေကိုအသုံးပြုကြပါတယ်။ကျမရဲ့ဖခင်ကအမဲလဲလိုက်တဲ့အတွက်ကျမတို့မှာအယူအမျိုးမျိုးရှိပြီးဝိညာဉ်အမျိုးမျိုးကိုနှီးမျိုးစုံနဲ့ပူဇော်တာမျိုးတွေလည်းကျမဘဝရဲ့အစိတ်အပိုင်းကြီးထဲမှာပါဝင်တယ်လို့ပြောပါရယ်။ရိုးရာတိုင်းစေ traditional medicine တွေကို bush medicine လို့လည်းခေါ်ဝေါ်ကြပြီးခြုံကြားကဆေးဝါးဆိုတဲ့အသုံးအနှုန်းဟာတခါတလေမှမမှန်ကန်ဘူးလို့ဒေါက်တာဂေါလ်ကပြောပါရယ်။ Bush is a certain type of landscape in Australia and not everything comes from the bush. So,While I understand there's that terminology, I think that's fine and people can use that. But it then makes people think it's just about what I would call like a physical medicine. So like an inhaled or a topical or an ingested medicine. But our medicines are actually far more than that. Australia နိုင်ငံမှာခြုံဆိုတာရှုခင်းတစ်မျိုးဖြစ်ပြီးအရာအလုံးကိုခြုံကြားကနေရလာတာတော့မဟုတ်ပါဘူး။အဲ့တော့အဲ့ဒီလိုအခေါ်အဝေါ်တွေရှိတယ်ဆိုတာကိုကျွန်မနားလည်ပါတယ်။အဲ့လိုအခေါ်ဝေါ်တွေကိုလူတွေအသုံးပြုတာကိစ္စမရှိပေမဲ့အဲ့လိုအခေါ်ဝေါ်တွေကြောင့်တချို့လူတွေကအဲ့ဒီဆေးမျိုးကိုလက်ဆုပ်လက်ကင်ရှိတဲ့ဆေးလို့ထင်ပြီးဝါမျိုးလို့ရတဲ့ဆေးရှူလို့ရတဲ့ဆေးလို့မြင်ကြပါတယ်။ဒါပေမဲ့ကျမတို့ရဲ့ဆေးဝါးတွေကအဲ့ဒီထက်မကဘူးလို့ရှင်းပြသွားပါတယ်။ There's those physical medicines, but you've also got our native foods as medicines, but it's used off like specific health properties, not just for nourishment. So that's when it'sactually in medicine as well. But we've got healing ceremonies, we've got spiritual medicine, we've got traditional healers, and we also see our country, so our land, as a healer as well. So we have like country of medicine as well. Let's all look at a thong piu lo ya re se shi de lo, ta ne a sa tao ka ne se phit de a ya re le shi ba re. Ehi se wa re go a ha ra a twet ta ma ka, jam ma ye a twet ba a thong piu cha ra ba. Da a pyin jama ro ma spiritual medicine,ဝိညာဉ်ရေးရာနဲ့ဆိုင်တဲ့ကုသမှုတွေရိုးရာနည်းနဲ့ကုသသူတွေ traditional healer တွေလည်းရှိပြီးကျမတို့ရဲ့နေမြေတွေကကျမတို့ကိုကုစားပေးနိုင်တယ်လို့လည်းလက်ခံကြပါတယ်။အဲဒီတော့ကျမတို့မှာ country of medicine လည်းရှိပါတယ်။အခြေခံအားဖြင့်တော့ကျမတို့ကလက်ရှိအနေထားလက်ရှိလုပ်ကိုင်မှုအပေါ်အခြေခံပြီးပြုမှုလုပ်ကိုင်ကြတာဖြစ်တယ်လို့ရှင်းပြထားပါတယ်။ဒ
ဒေါက်တာဂေါ်ဟာဌာနေတိုင်းသားဆေးဝါးနဲ့သက်ဆိုင်တဲ့ Traditional Complementary and Integrative Medicine TCI ရဲ့ Director လည်းဖြစ်ပါတယ်။သူကရိုးရာဆေးပညာကိုစံနမူနာအဖြစ်ရှုမြင်သူဖြစ်ပါတယ်။ So we have to think about how we consider the world, our worldview, as this like holistic entity of different interconnected parts that can't be separated. And so I think of it as a distinct medical paradigm myself. And even according to modern definitions of what a paradigm of medicine is, all the pieces are there. And so I think by people saying, oh, it's just this, it's just that, you know, they're actually taking away from the complexity of this whole system of medicine. ကျမတို့ရဲ့ကဘာပေါ်ရှုမြင်တဲ့အမြင်တွေကိုကြည့်ပြီးတစ်ခုနဲ့တစ်ခုဘယ်လိုဆက်ဆက်နေတယ်လဲဆိုတာကိုခြုံငုံရှုမြင်ရမှာဖြစ်ပြီးခွဲခြားရှုမြင်လို့မရနိုင်ပါဘူး။အဲ့ဒါကကျမရဲ့ဆေးဝါးစံနမူနာပဲဖြစ်ပါတယ်။ဆေးဝါးရဲ့စံနမူနာကိုခေတ္တနည်းအရအတိတ်ပဲဖွင့်ဆိုရင်လဲအစိတ်ပိုင်းအားလုံးကအဲ့ဒီမှာပဲရှိနေတာပါ။အဲ့ဒီတော့လူတွေက"အော်ဒါပဲလားဒီလိုပါပဲနော်"ဆိုပြီးတော့ပြောဆိုကြပြီးစေပညာတစ်ခုစနစ်တစ်ခုလုံးရဲ့ရှုပ်ထွေးမှုတွေကိုဖယ်ရှားလိုက်ကြတာဖြစ်တယ်လို့ပြောပါရယ်။ရိုးရာစေပညာကိုတိမ်ကောပျောက်ကွယ်မသွားအောင်ကာကွယ်ထားတာမရှိဘူးလို့သိရတဲ့အခါမှာဒေါက်တာဂေါ်ကရိုးရာစေပညာကိုပို့ပြီးတော့စိတ်ဝင်စားမှုပိုကြီးလာတယ်လို့သူကပြောပါရယ်။ The reality is our knowledge is not protected. So that means it's not safe for us to actually give that knowledge out freely.Because different companies, mostly what they call like big pharma, big cosmetica, and you know big agriculture, they can just come along, take that knowledge, and go use it and commercialize it and make a whole bunch of money off it. တကယ်တော့ကျမတို့ရဲ့ရိုးရာဆေးဝါးဗဟုသုတတွေမကွယ်ပြန့်အောင်ကာကွယ်ပေးခြင်းမရှိပါဘူး။အဲဒီတော့ကျမတို့ရဲ့ဗဟုသုတကိုလွတ်လွတ်လပ်လပ်နဲ့အသုံးပြုခွင့်မရှိပါဘူး။အကြောင်းရင်းကတော့ဆေးဝါးမိတ်ကနဲ့စိတ်ပြိုးရေးကုမ္ပဏီကြီးတွေဟာအဲ့ဒီကျမတို့ရဲ့ရိုးရာဆေးဝါးဗဟုသုတတွေကိုယူပြီးတော့သူတို့စီးပွားရေးအတွက်အသုံးချပြီးအဲ့လိုအသိပညာကနေဝင်ငွေတွေအများကြီးရအောင်စီးပွားဖြစ်လှုပ်လိုက်ကြတာဖြစ်တယ်လို့ပြောပါရယ်ဒီလိုတိုင်းဆေးဝါးပညာကိုကာကွယ်မှုမပြုရင်ရေရှည်ထိမ့်သိမ့်နိုင်မှုအတွက်စိုးရင်စရာဖြစ်လာနိုင်ပြီးကဘာသားတွေကိုအများကြီးအကျိုးပြုနိုင်တဲ့အသိပညာတွေရေရှည်ထိမ့်ထားနိုင်မဲ့စနစ်တွေထားရှိသင့်ပြီလို့လည်းသူကပြောပါရယ် There's wisdom that we have about how to look after the earth, about how to do medicine in ways that we've been doing since forever. And if we're able to actually harness that knowledge for today, then we're actually able to make a difference with what's happening today. You know, we have things like antibiotic resistant strains of microbes and things that are causing a lot of trouble globally at the moment, where they're not able to do anything about it. And they are looking to traditional medicines to find a solution to those.ကျမတို့မှာရှိတဲ့အသိပညာတွေဟာကဘာမျိုးကိုဘယ်လိုစောင့်ရှောက်သင့်တယ်လဲ၊ဆေးဝါးတွေကိုဘယ်လိုလုပ်သင့်တယ်လဲဆိုတာကိုဟိုးအရင်ကတည်းကအမြဲတမ်းကျင့်သုံးလာခဲ့တဲ့အရာတွေဖြစ်ပါတယ်။အဲဒီလိုအသိပညာကိုဒီနေ့ခေတ်အတွက်အသုံးပြုနိုင်မယ်ဆိုရင်ဒီနေ့ဖြစ်ပေါ်နေတဲ့အရာတွေအတွက်ကောင်းမွန်တဲ့အပြောင်းအလဲတွေပြုလုပ်ပေးနိုင်မှာပါ။ကျမတို့မှာအခုလောလောဆယ်ဗတိဇီဝပိုးသဆေးကူတော်ခံနိုင်ရရှိတဲ့ယောဂပိုးတွေအမျိုးမျိုးရှိလာလို့ကဘာအတွက်ပြဿနာကြီးဖြစ်နေပြီးအဲ့ဒီအတွက်ကျမတို့ဘာမှမတတ်နိုင်တဲ့အနေအထားမှရှိပါတယ်။အဲ့ဒီလိုပြဿနာကိုဖြေရှင်းနိုင်ဖို့အတွက်သူတို့ကရိုးရာဆေးဝါးနည်းပညာတွေကိုလေ့လာပြီးပြဿနာဖြေရှင်းဖို့လှုပ်လာနေကြပြီလို့လည်းသူကပြောပါရယ်။ဘွန်ဂူရီနဲ့မာထိုရာကနေဆင်းသက်လာတဲ့ Brett Rowling ဟာ Analytical Chemist တူဖြစ်ပြီးသူကဒေါက်တာဂေါ်နဲ့နီနီကကအလုပ်လုပ်သူဖြစ်ပါတယ်။သူ့ရဲ့အဆိုအရရိုးရာဆေးဝါးနဲ့ခေတ္တဆေးဝါးကိုအပြင်ပန်းမှာကြီးလိုက်မယ်ဆိုရင်ဆန့်ကျင်ဘက်လိုဖြစ်နေပေမဲ့အဲ့ဒီဆေးဝါးတွေဟာတစ်ခုပေါ်တစ်ခုအကျိုးပြုနိုင်တယ်လို့ပြောပါရယ်။ One is it's our oral story, teachings and morals with the secrets, and the other side is the white fellow way of working, the data and the analysis. And they're two polar opposites.So if you look at it as a society, it's a funny sort of situation because for us, we look into the environment rather than at it, which is how white fellas do. ပထမတစ်ခုကကျွန်တော်တို့ရဲ့ဗဇရဇဝင်တွေ၊တွင်တင်ဆုံးမမှုတွေနဲ့ကိုကျင့်တရားဆိုင်ရာလိုအပ်ချက်တွေဖြစ်ပြီးတခြားတစ်ဖက်မှာတော့လူဖြူတွေရဲ့အချက်အလက်နဲ့လေးလာစမ်းစစ်မှုတွေဖြစ်ပါတယ်။သူတို့နှစ်ခုကတကယ်အဆန့်ကျင်ဖက်ပါပဲ။အဲဒီတော့လူမှုလောကကိုကြည့်လိုက်ရင်တော့ရည်စရာအနေအထားဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်တော့ကျွန်တော်တို့ကအဲ့ဒါကိုကြည့်မဲ့အစားအဲ့ဒါရဲ့ပတ်ဝန်းကျင်အနေအထားကိုကြည့်ပြီးတော့
လူဖြူတွေကတော့အဲ့ဒီတစ်ခုကိုပဲအယုံစိုက်ကြည့်တာမျိုးဖြစ်ပါတယ်။ရှင်တန်မူးလို့ကျွန်တော်တို့စဉ်းစားတဲ့အခါမှာသူတို့ကရှုခင်းလို့ရှုမြင်ကြပါတယ်။အဲ့ဒီလိုစန့်ကျင်ဘဲတွေကတစ်ခုကိုတစ်ခုအများကြီးအကျိုးပြုနိုင်တယ်လို့လည်းသူကပြောပါတယ်။For example, people use paracetamol, so we can see, you know, how it works because we collect all this data to prove how it actually works. Whereas for ours is shown over a long period of time, but it's an oral story, and they do work and they work very effectively. ဥပမာအနေနဲ့ပြောရမယ်ဆိုရင်လူတွေက paracetamol ကိုအသုံးပြုကြပါတယ်။အဲ့ဒါကအလုပ်ဖြစ်တဲ့အသုံးဝင်တယ်ဆိုတာကိုလည်းကျွန်တော်တို့သိတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုအသုံးပြုတာကောင်းမွန်တဲ့အကြောင်းအချက်လက်တွေနဲ့သက်တည်တွေနဲ့တကွပြန့်နိုင်တဲ့အတွက်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့နီးလန်းကရေရှည်အတွက်ဖြစ်ပါတယ်။ဒါပေမဲ့ तू ကနှုတ်ရည်စွေနဲ့ဖြစ်ပြီး तू ကလည်းကောင်းမွန်စွာအလုပ်ဖြစ်တဲ့ကုသနည်းဖြစ်တယ်လို့ပြောသွားခဲ့ပါတယ်။ရိုးရာဆေးပညာဟာကိုယ်ခန္ဓာကျန်းမာရေးတစ်ခုထဲကိုသာမကြည့်ပဲစိတ်ပိုင်းဆိုင်ရာဝိညာဉ်ဆိုင်ရာကျန်းမာပျော်ရွှင်ရေးကိုပါကြည့်ပြီးတော့ခေတ္တဆေးပညာမှာအဲ့ဒီအပိုင်းကိုလေ့လျူရှုထားတာဖြစ်ပါတယ်။ဒေးဗီဝတ်ဆန်ဟာနန်ကာရီတူဖြစ်သလို South Australia ပြည်နယ်အနန်ဂူ၊ဖီဂျန်ဂျာရာ၊ယန်ခူဂျာရာဒေသ၊ဖီအလျာဂျာရာနယ်က Traditional Aboriginal Healer တူဖြစ်ပါတယ်။နန်ကာရီ Healing ဤကိုကျင့်သုံးလာတာအခုဆိုရင်နှစ်ပေါင်း6000ရှစ်သွားပြီးအဲ့လိုအသိပညာကိုမျိုးဆက်သစ်ကိုလက်ဆင့်ကမ်းလေးရှိပါတယ်။When I was with my father, I started learning how to heal people through spiritual healing. He was a healer, and my father taught me how to heal. He taught me to become a healer, like strong healer.ကျမရဲ့ဖခင်နဲ့အတူရှိတော့ကဆိုရင်ကျမကလူတွေကိုစိတ်ပိုင်းဆိုင်ရာဝိညာဉ်ဆိုင်ရာနဲ့ကုသဖို့စတင်လေ့လာခဲ့ပါတယ်။အဖေကကုသသူတူဖြစ်ပြီးလူတွေကိုကုစားနိုင်ဖို့ကျမကိုသင်ပေးခဲ့လို့ကျမလည်းကုသသူတူခိုင်မာတဲ့ကုသသူတူဖြစ်လာတာလို့ပြောပြပါတယ်။သူတို့ရဲ့ဘိုးဘွားဘီဘင်တွေနဲ့ဆက်နွယ်မှုရှိခြင်းဟာနန်ဂါရီစ်ကုသနည်းကိုဝိညာဉ်တွေနဲ့အတူတူအလုပ်လုပ်ပြီးလူတွေရဲ့အနာတွေစိတ်ဒဏ်ရာနဲ့စိုးရင်ပူပန်မှုတွေကိုကုစားပေးတာဖြစ်ပါတယ်။I heal people with my hand. I see inside, I feel the energy and what they are inside, you know, pain, work with the spirit, you know, people's spirit are really sad and blockage. Sometimes the blockage causes a lot of pain. You know, I'm looking at the spirit, you know, people's spirit. The spirit, it's connected to her. ကျွန်မရဲ့လက်နဲ့ပဲလူတွေကိုကုစားပါတယ်ကျမအတွင်းပိုင်းကိုမြင်နိုင်စွမ်းရှိပြီးသူတို့ရဲ့စွမ်းအားတွေကိုခံစားရရှိပြီးတော့သူတို့ရဲ့နာကျင်မှုတွေကိုလည်းသိနိုင်ပါတယ်။ကျမကဝိညာဉ်တွေနဲ့အလုပ်လုပ်ပါတယ်။လူတွေရဲ့စိတ်ဝိညာဉ်ကဝမ်းနဲ့ပူဆွေးနေရင်တော့ပိတ်လောင်နေတာမျိုးဖြစ်တတ်ပြီးပိတ်လောင်မှုကနာကျင်မှုတွေကိုအများကြီးဖြစ်စေပါတယ်။ကျမကလူတွေရဲ့စိတ်ဝိညာဉ်ကိုကြည့်တာဖြစ်ပြီးအဲ့ဒီလိုလှုပ်တာကလူကိုနာကျင်မှုတွေကိုမဖြစ်စေဘူးလို့သူကပြောပါတယ်။Ms. Watson ha, the Anangu Nankari Jutuku Aboriginal Corporation, Damamo Antec lo ato kao kore Aboriginal Healings Association ko budwe di thang tu le phit par de. Thru ha thong su ne chi jin tong la de thru ye sei pinya ko thain thain na phit pi, thane tain da phit tu re ko ta ma ga, thane tain da ma hout de lu re ko ba ku sa mu lou pi da phit par de. Dr. Francisca Pizzeroni ha,Miss Watson နဲ့အတူ Antec ကိုတည်ထောင်သူဖြစ်ပြီးအဲ့ဒီအသင်းရဲ့ CEO လည်းဖြစ်ပါတယ်။သူမကစင်နီတက်ဂရိုမှာဥပဒေဘာသာရလေ့လာဖို့အတွက်2000တခုနှစ်တုန်းကအီတလီနိုင်ငံကနေဩစတြေးလျနိုင်ငံကိုရောက်လာသူဖြစ်ပါတယ်။သူမရဲ့နောက်ခံကနိုင်ငံတကာလူ့အခွင့်အရေးဥပဒေနဲ့ဌာနေတိုင်းသားတွေရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုအထူးပြုသူဖြစ်ပေမဲ့လည်းသူမဟာဌာနေတိုင်းသားတွေရဲ့ရိုးရာဆေးပညာကိုလည်းစိတ်ဝင်စားရကနေသူဘာမှမသိတဲ့ခန္ဓာထဲကိုခြေဆုံးပြစ်ဝင်ရောက်ခဲ့သူဖြစ်ပါတယ်။ I noticed in this literature that when it was referring to indigenous traditional medicine in Australia, all the chapters was on Chinese traditional medicine. That kind of prompted me to investigate it. Oh, it sounds odd to me. ဒီစာပေကိုကြည့်လိုက်ရင်တတိထာမိတာတခုကရိုးရာဆေးပညာလို့ပြောတဲ့အခါမှာ
အပိုက်အားလုံးကတရုတ်ရဲ့ရိုးရာဈေးပညာကူတာဖော်ပြလေရှိပါတယ်။အဲ့လိုအရာတွေကကျမအတွက်ထူးဆန်းနေပြီးကျမကိုပို့ပြီးတော့စူးစမ်းမှုတွေဖြစ်စေပါတယ်။ဒီလိုနဲ့ Aboriginal ရဲ့ရိုးရာဈေးပညာကဒီနေ့ခေတ် Australia မှာအသုံးပြုကြသေးသလားရှိသေးသလားဆိုတာကိုသိချင်လာမိခဲ့တယ်လို့ပြောပါတယ်။ဒီလိုနဲ့ဒေသအတွင်းကလူမှုအဖွဲ့တွေနဲ့ဆက်နွယ်ပြောဆိုကြည့်ရကနေဒီလိုရိုးရာကူစားနည်းတွေကိုဌာနတိုင်းသားတွေဆက်လက်ထိန်းသိမ်းဖို့အရေးကြီးတယ်ဆိုတာကိုသဘောပေါက်လာတယ်လို့ဒေါက်တာပန်ဇီရိုနီကပြောပါတယ်People really wanted them. It wasn't not just like a theory. You know, people were feeling better. People needed them. Mostly Aboriginal people. But also, you know, there is a lot of non-Aboriginal people who currently demand, like ask for Nankari healing. Lure ga, eri kusamu ko lo chen cha ba re. Eri lo kutani ra ha, ti ori ta ma ho pe. Lure ko, lure tege ko, ni kao na cha bi. အဲ့လိုကူစားမှုကိုလည်းလိုအပ်နေကြပါတယ် Aboriginal တွေတမက Aboriginal မဟုတ်တဲ့လူတွေကလည်းအဲ့လိုကူစားမှုကိုလိုချင်ကြပြီး Nankari Healing ရနိုင်ကြမလားဆိုပြီးတော့မေးမြန်းနေကြတယ်လို့ပြောပါတယ် Antech ဟာဒီလိုရိုးရာဆေးပညာကိုအများပြည်သူသုံးတဲ့ကျန်းမာရေးစနစ်ထဲမှာထည့်သွင်းအသုံးပြုနိုင်ဖို့ရည်မှန်းချက်ရှိပါတယ်ဒီလိုရိုးရာဆေးပညာနဲ့ခေတ်သစ်ဆေးပညာတွေရှင်တွဲပြီးတော့ကောင်းမွန်စွာကုသမှုလုပ်နိုင်စွမ်းရှိတယ်လို့လည်းဒေါက်တာပန်စီရိုနီကယုံကြည်နေပါတယ် It does not replace the biomedical model but you know it can go hand in hand with it and tap into aspects of our human health and well-being that is not contemplated within the biomedical model so I'm referring to the spirit I'm referring to you know the cultural understanding of illness because illness is not just a pathology အဲ့ဒီနီးကဇီဝဆေးပညာပုံစံကိုအစားထိုးလိုက်တာမျိုးမဟုတ်ပဲတစ်ခုနဲ့တစ်ခုရှင်သွဲပြီးတော့လောက်ကင်သွားနိုင်တဲ့အရာဖြစ်ပါတယ်။အဲ့ဒီနေ့ကလူတွေရဲ့ကျန်းမာရေးကိုဇီဝဆေးပညာပုံစံကိုအခြေခံပြီးကုသပေးတဲ့နည်းမဟုတ်ပဲလူတွေရဲ့စိတ်ဝိညာဉ်ကိုကုစားပေးပြီးတော့ဖျားနာမှုကိုရိုးရာနည်းနဲ့နားလည်သဘောပေါက်ခြင်းအဖြစ်ရှုမြင်တဲ့နည်းလမ်းဖြစ်တယ်လို့ပြောသွားခဲ့ပါတယ်။ဌာနေတိုင်းသားတွေရဲ့ရိုးရာဆေးပညာကိုနားလည်ခြင်းနဲ့လေးစားတိမပြုခြင်းဟာလက်ရှိကျန်းမာရေးစောင့်ရှောက်မှုအနေအထားမှာပြီးပြည့်စုံတဲ့ကျန်းမာရေးစောင့်ရှောက်မှုဖြစ်နိုင်သလိုမတူညီတဲ့ယဉ်ကျေးမှုကဆင်းသက်လာတဲ့လူတွေကိုသူတို့နဲ့တင့်တော်ရာစောင့်ရှောက်မှုတွေရရှိစေနိုင်တယ်လို့ရေးထားတဲ့ယူမီအိုဘာရဲ့ဆောင်မကိုတင်ဆက်လိုက်ပါရယ်။ဩစတြေးလျနိုင်ငံမှာမကြာခင်ကမှလာရောက်အခြေချနေထိုင်တဲ့လူတွေအနေနဲ့ Australia Explained အစီအစဉ်ကို subscribe လုပ်ပြီးတော့မိမိရဲ့အခြေချနေထိုင်ရေးအတွက်အကျိုးရှိနိုင်တဲ့အချက်လက်တွေကိုရယူနိုင်ပါတယ်။အကယ်၍သင်မှာမေးခွန်းတွေဒါမှမဟုတ်တခြား idea တွေရှိရင်လည်း australiaexplained@sbs.com.au ကို email ပို့ဆက်သွင်းနိုင်ပါတယ်ရှင်။ကျမကမူလှိုင်းသိမ့်ပါ SBS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00နာရီမှနားဆင်နိုင်ပါတယ်။နားဆင်နိုင်တဲ့နည်းလမ်းအများကြီးရှိပါတယ်။ Radio, Digital TV, Online, ဒါမှမဟုတ် SBS Radio App ကနေတဆင့်နားဆင်နိုင်ပါတယ်။ SBS မြန်မာပိုင်းအစီအစဉ်ဖြစ်ပါတယ်ရှင်။ဒါမျိုးသတင်းဆောင်မာရီကိုပိုနားဆင်လိုပါလား Apple Podcast, Google Podcast, Spotify တို့မှာသင်ပင်ရာဖြစ်ဖြစ်ရယူတဲ့ Podcast ကနေပါ